이루어 마신 바모 디모크라리 방송 BDC TV 너네 스페인어 주소 바르신 지만남에 대한 방방 지만디니 우우정행도 동펜처수의 선바구 패자마피 바르신 상마의 비소마 나타나서 디셈바 세트 선인니 미시마테마 우우정행의 바정 보청 산루키가 엉벌카난 캐자나의 수레 선바구 패나야바레 우원종행가 떡자네 디심바스의 니리수에 예타타다가 지루로 범마루묘리하 두에가고의 진세시자에 다정 두에가묘레 민랑묘레 진리하네 두에가바라자변에 디세이 디에진세야이되정 루어미야하 구하고고진에세게 내바라자비 사자오레 민민변시비 라게메네구베 세구인의자에도 간사야마레 เสียอนาชินสนิกะลุ่มหยอดงารุบาลุ่ยะเมบาริลุอัดเดบาริปินเซยะเมบิลุยินซองยะเมบิลุบิวฮาเนอนันไตเมซอราริโกเซมุนซาจาบุอะซาฉีวีเยทายินโพชุตุเคกะยุนชิโตละเยตะมารีบาจาลุละเยโกอนันไตไนเคจาละเลซอราโกดงตะเปญเยโพชุเยยูดาพิวเซมโมโตจองนะตะมะกะซูบังคองซองโมมะตาเสียเนดงตะโก สาเดสาเดคองสิงเกรินเนยีนาปอเปตวายามาดิซองมาเทมาอู้จ่องเกยอคันกันนะฤโบเลโหจ่องอองซันอู้นุอู้ยาชิตะคินตันทุนโกชินสาเดปกโกฤเนอะลินเตนะโลเดซะชินสะเปชินสะเปกาลาตุยามาเดอู้บออู้ช่าวทงฤเทกะโหรพะยานันโดติโกมาจันเตโกปาเซชินเนอู้บออูกะโหรพะยาเยปะต่องเนมะกาวูลา ပြေကတော့နဲ့မကောင်းဘူးလားဆိုတဲ့အမေးတွေကိုပတောက်နဲ့လဲကောင်းပါတယ်ကျွန်းလဲကောင်းပါတယ်ပြေကတော့လဲကောင်းပါတယ်ကျွန်းလဲကောင်းပါတယ်လို့အမေးလိုလိုသူပါစစ်ချင်းတဲ့ကျွန်းကိုတွေ့တွေ့ပြောတော်လေးရှိတဲ့ဥပ္ပဥရှောက်ထုံးကိုသွားပြီးအမတ်ရမိချင်စရာပါပဲဥကြုံငင်းဟာလဲခေသူမဟုတ်ဆိုတာမူကိုအလေးထားတတ်မိမိကိုမိမိလေးစားတတ်စာအိမ်မတန်ဖတ်အတိညာအားမြင့်မားသူတရားဆိုတာကို ပေါ်ရင်းအောင်ရေးသားပြသွားတာလက်ကနေလက်ကနေတွေ့လာရပါတယ်သူဆောင်ပါပေါ်လက်ခံကြံ့နေတတ်တဲ့လူလည်းရှိမယ်မကြိုက်တဲ့လူလက်မခံတဲ့လူလည်းရှိမယ်တန်တဘဝပါပဲလူလက်စွာခံယူနေတတ်ပိုင်ခွင့်ရှိပါတယ်လူလက်စွာသဘောကွဲလွဲပိုင်ခွင့်အရာဘာမှမပြောလိုပါဘူးသူ့တဘောသူဆောင်နိုင်မယ်လို့ပဲသဘောထားပါတယ် အထူးသဖြင့်ဒီနေ့လိုအချိန်မျိုးမှာပိုးချုံငင်းနဲ့အပြန်လမ်းပြောဆိုနေရမှာမျိုးမလုပ်ချင်ပါဘူးအကြီးကပြောက်တစ်ကွင်းပြောက်ပြီးအမြုတ်ထဘလုံစီရမယ်ကိစ္စမျိုးလည်းမလုပ်ချင်ပါဘူးတောင်းလို့မဲ့သူဆောင်မှချင်းတော့ကျွန်တော်နဲ့တိုက်ရိုက်ပတ်သက်နေတဲ့အချက်တွေပါဝင်နေလို့ကျွန်တော်ရှင်းပြမှုမလုပ်ရင်အသိပ္ပယ်တမျိုးပေါက်စေနိုင်တဲ့အတွက်လူအောင်တလောက်ပဲကျွန်တော်ပြန်လည်ရှင်းပြချင်ပါတယ
ဖြစ်ပါတယ်စော်ဖတ်သူများအနေနဲ့ကျန်ရတဲ့လူလက်ခံတောင်းတသွားကြောင်းပါပဲဖြစ်ပါတယ်ကျွန်တော်နဲ့ပတ်သက်နေတဲ့အချက်တွေကတော့ဘောဂျွန်ငင်းကသူ့ဆောင်ပါခင်မှာဟောဒီလိုပေါ်ပြထားပါတယ်ဦးကျော်ငင်းဟာလူထုတော်အမားနဲ့နိုင်ငံရေးအရာစက်ကျင်ဖက်ဖြစ်ခဲ့တော်လဲရာဇဝင်ချက်လက်ကိုရေးရမှာအခါကမရှိအမှန်တမ်းရေးပြခဲ့တယ်ဦး principal ကိုအလေးထားတာကတကြောင်self respect ကိုခေါ်တော့မိမိကိုမိမိလေးစားတာကြောင့်လည်းဖြစ်ပါတယ်။သို့သောအတိညာဆွမ်းအားနည်းတော့လက်ဝဲတယူတန်အချို့သည်ဥကြောင့်ငင်းကိုမုန်းတာနဲ့ရာဇဝင်အချက်တွေကိုပါပြင်ချင်ကြတယ်။ဇမန်ဒေါ်လာရေးမှာတိုင်းတွေခွဲကြတော့တိုင်းချောင်းမှာပုံရိပ်ထုတ်ကစစ်တိုင်းကိုဥကြောင့်ငင်းကနိုင်ငံရေးမှုအဖြစ်တာဝန်ခွင့်ဝယ်ခဲ့ကြပါတယ်။တခင်တင်မြတ်၏ဖက်စစ်တော်လိုင်းရေးဌာနချုပ်နှင့်တိုင်းစည်တိုင်းစာမျက်နှာမြင်စင်သည်သို့သောဝင်းတင်ကျွန်း၏အမောင်ကြားကပမာပြည်စာအုပ်မှာဥပဆွေဥကြုံငင်းကရန်ကုန်တာဝန်ခံဖြစ်သည်လို့သမိုင်းကိုလင်းညာရေးခဲ့တယ်။စာမျက်နှာ35ကျွန်တော်မမိတလို့ကွန်မြူနစ်တွေပြုစုထုတ်ဝေတဲ့လွတ်လပ်ရေးရွှေရတုတပင်စာအုပ်မှာလည်းဒီနေ့တူရေးသားခဲ့ကြတယ်။
ဘူဆိုလာကဝင်းကျင်ချုံကစာမျက်နှာ35ပါမယ်စစ်တိုင်းများ၏နိုင်ငံရေးမှူးများကွန်မြူနစ်ပါတီမှခြေဖြစ်သည်လို့လူရဆွဲကောက်ချက်ချတယ်နဲဒီတော့ကတခင်ချက်ဟာပြည်သူ့အရေးတော်ပုံပါတီခေါင်းဆောင်ဖြစ်တယ်စစ်ပြီးနောက်ကွန်မြူနစ်ပါတီထောက်မှာကွန်မြူနစ်ဖက်ပါလာသူဖြစ်တယ်ဒီလိုရဆောင်ဝင်ချက်လက်ကိုလိန်ပြီးကိုလိုရဆွဲကောက်ချက်ချတာတော်မဲ့ရေးတာချက်တာဖြစ်တယ် ဝင်းတင်ချုံကဦးကျော်ငယ်တယောက်ကတော့ကွန်မြူနစ်အမျက်ကွန်မြူနစ်အညိုးနဲ့ရစုံရချက်လက်ကိုပြင်ဆင်တင်ပြခဲ့တာမဟုတ်ဖာတာပါလာဖက်စစ်တပ်ဖြတ်ရေးပြည်သူ့လွတ်လပ်ရေးအဖွဲ့ကြီးကိုဖွင့်ကြတော့အဓိကအင်အားဖြစ်တဲ့ကွန်မြူနစ်ပါတီပြည်သူ့အရေးတော်ပုံပါတီနဲ့ပမာသမတော်ကိုစလီခေါင်းဆောင်သုံးဦးစီပေါင်းကိုဦးပါပြီးဘဟုဦးစီအဖွဲ့နဲ့စတင်ဖွဲ့စည်းခဲ့တာပါ ကွန်မြူနစ်ပါတီမှတခင်ဆိုးတခင်တန်းဆိုးတခင်တင်းမြပြည်သူ့အရေးတော်ပုံပါတီမှဦးကျော်ငင်းဦးပါဆွေတခင်ချက်တက်မတော်မှဘိုးချုပ်အောင်ဆန်းပိုလက်ရပူနေဝင်းတို့ဖြစ်ကြပါတယ်တခင်တင်းမြရဲ့ဖက်စစ်တော်တိုင်းရေးဌာနချုပ်နဲ့တိုင်းစေတိုင်းစာမျက်နှာ40 ရချက်ကိုရစဝင်စိတ်ဝင်စားသူတိုင်းတည်ကြပါတယ်တည်တင်ပါတယ်စောက်ပေါင်းများများစွာတွင်လည်းဖော်ပြထားပြီးဖြစ်ပါတယ်အရေးပါသောရစဝင်အချက်ကတစ်ချက်ပြင်ဖြစ်သည်ဒါပေမဲ့ဝင်းတင်ထွန်းဟာတခင်တင်မြကိုကြီးမြရွေတော်၎င်းတခင်ပဟင်ကိုကြီးညိုစိတ်ကြောင့်တော်၎င်းတခင်တင်မြအစာတခင်ပဟင်ကိုကွန်မြူနစ်ကိုစလျက်ဖြင့်ပြောင်းပြစ်ခဲ့ပါတယ်ဝင်းတင်ထွန်းစာအုပ်စာမျက်နှာ30ကိုကြည့်ပါ ဒီလိုရဆောင်ဝင်ကိုရေးရမှာကိုဖြစ်ချင်ရကိုတကယ်အဖြစ်မှန်နဲ့အစားထိုးလို့မရတယ်လို့လူရကိုဖြစ်တယ်လို့မရေးကောင်းပါအထက်ပါကွင်းစကွင်းပိတ်ထဲကပါအတိုင်းရေးသားထားပါတယ်အဲ့ဒီတော့ချုပ်လိုက်ရင်ဘူဘူကျုံငင်းရဲ့ကျွန်တော်စာအုပ်အမောင်ကြားပေါ်မှာပြစာအုပ်ကိုပေါ်ပြပြီးကျွန်တော်အပေါ်ရေးသားထားချက်ဟာအဓိကအားဖြင့်အချက်၃ချက်ရှိပါတယ် ပထမအချက်ကဖက်စစ်တော်လှန်ရေးအတွက်စစ်တိုင်းတွင်ခွဲဝေပြီးစစ်တိုင်းမှနိုင်ငံရေးမှုတွင်ခွဲဝေတာဝန်ချတာတတ်မှတ်ရမှာဒိုင်းချောက်မှာပိုရင်ထွက်ကစစ်တိုင်းမှဦးကျော်ငင်းကနိုင်ငံရေးမှုဆိုတာတခင်တင်မြရဲ့စာအုပ်ကြည့်ထဲမှာပါပါလက်နဲ့ဥပစွေဦးကျော်ငင်းဒီရန်ကုန်တာဝန်ခံဖြစ်သည်လို့ပေါ်ပြထားချက်ဒုတိယအချက်ကစစ်သားများရဲ့နိုင်ငံရေးမှုများကွန်မြူနစ်ပါတီမှခြေဖြစ်သည်လို့ လူရဆွဲကောက်ချက်ချထားချက်တတိယအချက်ကဖက်စစ်တပ်ဖြတ်ရေးအတွက်ဘဟုဦးစီအဖွဲ့ကိုဖွဲ့ရမှာတခင်တင်မြအစာတခင်ပဟင်ကိုပြောင်းလဲထည့်တွင်ရေးသားထားချက်တခင်တင်မြကိုကြီးမြရွေတော်၎င်းတခင်ပဟင်ကိုကြီးညိုစိတ်ကြောင့်တော်၎င်းပြောင်းပြစ်ရေးသားတာဟာလူရကိုဖြစ်တယ်လို့ရေးသားထားချက်တို့ပဲဖြစ်ပါတယ်ကျွန်တော်ဘာလို့ဒီလိုရေးသားထားခဲ့တယ်လဲ ဘောဂျုံငယ်ဆွဆွဲထားတယ်လို့လူရဆွဲကောက်ချက်နဲ့အကူအကားမဲ့အထောက်အထားမဲ့တာဝန်မဲ့ရေးထားတာကတချက်ချင်းကျွန်တော်ပြန်လည်တုံ့ပြန်သွားပါမယ်အဲ့ဒီလိုမတုံ့ပြန်ခင်မှာအမောင်ကြားကပမာပီစာအုပ်နဲ့ပတ်သက်ပြီးအနည်းငယ်ပြောမှဖြစ်မှာကတော့အမောင်ကြားကပမာပီစာအုပ်ဟာပမာပီလွတ်လပ်ရေးကြီးညာနိုင်တဲ့1928ခုနှစ်မှာ2000ပြည့်နှစ်အထိကိုအသက်နိုင်ဆုံး အချင်းရုံဖော်ပြထားတဲ့စာအုပ်ဖြစ်ပါတယ်။ဒါကြောင့်အမောင်ကြားကပမာပြီဆိုတဲ့အမည်ကိုပေးထားရုံမကအနည်းခေတ်ပမာပြီနိုင်ငံရေးလှုပ်ရှားမှုတမိုင်အချင်း1928ခုနှစ်ဖော်ပြထားခဲ့ပါတယ်။ဆိုလိုတာက1928ကနေ2000ပြည့်နှစ်အထိအတွင်းအနည်းခေတ်နိုင်ငံရေးလှုပ်ရှားမှုတမိုင်ကိုပဲအချင်းရုံဖော်ပြသွားနိုင်ဖို့စောင့်မေးရေးသားထားတာဖြစ်ပါတယ်။အဲ့ဒီမှာ1928ခုနှစ်ကို စာပြီးဖို့မယ်ဆိုရင်ကိုပဲလွတ်လပ်ရေးနဲ့ဘောဖက်တော်ဖို့ဖြစ်ခဲ့ရတဲ့ဒီတွင်းစစ်ကိုပေါ်ကျူးရေးသားရပါတော့မယ်။ဒီတွင်းစစ်ကိုဘယ်သူစတယ်လဲ။ဘာကြောင့်ဒီတွင်းစစ်ဖြစ်ခဲ့ရတယ်လဲဆိုတာတွေကိုပေါ်ပြရမှာအဖြစ်အပျက်တွေဟာရှောင်းသခင်ဖြစ်ပေါ်လာကြတာမဟုတ်။အကျဉ်းအကြောင်းရင်းခံတွင်ရှိကြတယ်။အဲ့ဒီအကြောင်းရင်းခံတွေကိုလည်းသိမြင်နိုင်ဖို့ ဒီမိုင်းနောက်ခံကားချက်တွေနဲ့ရှင်တွဲဆက်ဆက်ကြည့်ဖို့လိုမယ်ဆိုပြီး1948ခုနှစ်မတိုင်ခင်10နှစ်တာလောက်အကြောင်းကိုမလွဲမရှောင်သာနောက်ခံကားချက်ကိုဖော်ပြခဲ့ရပါတယ်။
ဒီနေ့တိုင်းလေးဆက်တွေ့ရေးတာဝန်ခံကဘိုလတ်ရဖြစ်ပါတယ်လို့ရေးခဲ့တာပါအဲ့ဒီတော့အဲ့ဒီနိုင်ငံရေးမှုတွေကိုပြန်ကြည့်လိုက်ပါ
Akong long ha, the king chick a lue bi, eti donga. Gumyuni bandi ga chi maho la. U jong enga. Ga long tao long a pin. Top ya chine, the king chick udai bilin, jen chi ba. Eti lo da wun kwen jale. Mashla sanga a ti ve. Bidu a yedo bong bandi, sign bong ne, tini vi. Mila san gumyuni bandi tana cho. Bakaya ma, pun lai bi de nao bang. Gumyuni bandi win a pin.အတိအလင်းကြောင်းလဲပေါ်ပြလိုက်ရင်မဟုတ်လား။ဒီနေ့အတိလဲကွန်မြူနတီအဖြစ်ပြည့်ပြည့်တသားပေါ်ပြသွားခဲ့ပြီ။တပါတီလုံးရဲ့အတွင်းရေးမှုကြီးအဖြစ်နဲ့တော့ရည်တည်ပေါ်ပြသွားခဲ့တယ်မဟုတ်လား။ဒါကြောင့်အတူချောက်အဖြစ်ကွန်မြူနတီပါတီကကြီးလို့ပေါ်ပြခဲ့မိတာဟာဘိုးဘိုးကျော်ငင်းပြောသလိုကြီးကျယ်တဲ့လူရဆွဲကောက်ချက်ကြီးပါလား။နိုင်ငံရေးမှုတွေထဲမှာဦးကျော်ငင်းကပေမမသွား တခင်ချက်ကလွယ်လို့ကျွန်နိုင်ငံရေးမှုတွေအားလုံးဟာကွန်မြူနတီတွေချစ်ဖြစ်နေတော့တခင်ချက်တောင်မကြောင်မသိအတွင်းကွန်မြူနတီအဖြစ်ကြီးကြီးလေးလေးခံယူလိုက်တော့ဒါတော့ကြီးကျယ်တဲ့လူရဆွဲကောက်ချက်ကြီးဆိုတာဖြစ်နိုင်ပါမလား။ဇာတိအချက်ဖာတာပါလာဘဝဦးစီးအဖွဲ့ကိုဦးမှာတခင်တင်ရအစားတခင်ပဟင်ကိုကွန်မြူနတီကိုယ်စားလှယ်အဖြစ် ပြောင်းပြည့်တယ်ဆိုတဲ့အချက်ဝင်းတင်ကျွန်ဟာတခင်တင်မြကိုကြီးမြရွေတော်၎င်းတခင်ပဟင်ကိုကြီးမြစိတ်ကြောင့်တော်၎င်းတခင်တင်မြအစားတခင်ပဟင်ကိုအစားထိုးပြောင်းကြည့်ခဲ့တယ်ဆိုတဲ့ကိစ္စအပေါ်မှာလဲကျွန်တော်ရှင်းလင်းပြနိုင်ပါတယ်။ဘိုးဘိုးကျော်ငင်းကသူ့အသာတော်မသိနဲ့ကိုင်ညီနေတဲ့တခင်တင်မြရဲ့တိုင်းကြီးစေတိုင်းကိုပဲကိုင်ပြီးတစ်ဖက်သက်ပြောဆိုနေတာဖြစ်တယ်။ဟုတ်ပါတယ
ဥကြောင့်ငင်းကိုလည်းကျွန်တော်မကြိုက်တာအမှန်ပါပဲဒါပေမဲ့ဒီလိုကြောင့်အဲ့ဒီအချက်တွေကိုကန်ဆွဲပြီးရေးခဲ့တာမဟုတ်ဘူးတခင်တင်မြတ်စာအုပ်ကိုလည်းကျွန်တော်မကူးကားခဲ့ပါဘူးကျွန်တော်ရဲ့ရေးသားချက်အတွက်ကျွန်တော်ကူးကားခဲ့တာကျန်ကိုစာစည်ရင်းကိုလည်းစာအုပ်ထဲမှာထည့်တင်ဖော်ပြထားရမှာတခင်တင်မြတ်ရဲ့အဲ့ဒီတိုင်းကြီးစေတိုင်းမပါပါဘူးအဲ့ဒီအချက်နဲ့ပတ်သက်ပြီးကျွန်
ကော်မတီကော်မတီရဲ့ဖွဲ့ပြီးအထက်ထက်ရေးသားခဲ့ကြတယ်သူ့ဘုံမှာအစီအယုံတမိုင်းပြုစုရေးအဖွဲ့ကပြုစုထုတ်ဝေခဲ့တယ်သူ့ဘုံမှာအစီအယုံတမိုင်းပါအထက်လက်အရရေးခဲ့တာပါအဲ့ဒီသူ့ဘုံမှာအစီအယုံတမိုင်းကြီးဟာပထမတွင်ဒုတိယတွင်လွယ်လွယ်ရှိပါတယ်2009ခုနှစ်စံချောက်ခုနှစ်ကချုပ်ဝေခဲ့ပါတယ် ဒီတော့ကဦးကျော်ငယ်ငယ်မတည်သေးဘူးလို့ထင်ပါတယ်ဦးသိန်းဖေမြင့်လည်းရှိနေသေးရောမကအဲ့ဒီဇမန်ပြုစုရေးသားအဖွဲ့တွေကတနေရာမှာပါဝင်နေပါတယ်အခုလက်ရှိဝရင်းနိုင်ငံရေးတမန်ကြီးများအဖွဲ့ကတခင်သိန်းဖေတခင်သိန်းမောင်ကြီးတို့တောင်ကဖက်စစ်တော်လာရေးမှာပါဝင်ခဲ့ကြတယ်တခင်ကြီးတွေလည်းတော်တော်ပါပါတယ်အဲ့ဒီတော့ဘုံမှာအစီအယုံဇမန်ဒုတိယအတွင်းစာမျက်နှာ 八十大片也在帮书记，八十前书来看嘛，我的路也打完了。八十马松，六万在帮书阿婆救济阿段，八马这么多，公明的八几年，比多也到帮八几多嘛，公司来东乌西帮人家嘞。八十马松，八十大片也，比多六万也阿婆就扛上面嘛，这我就昂生，你我来呀。 东布林威，雷德肯苏，阿德肯巴黑，超德肯丹村，坤古庄恩，谢古巴水，古德肯七度七家的。哎，这东个德肯丁亚都嘞，马萨拉马嘞，白马嘞么的，你也刚刚亚比，阿别马西尼的嘞阿金路表扬马吧。这趟古亚可能三朝可能不他妈阿金。 当年起，他为他伯拉开亚妈，而且在马尼的路嘞，标准出来咱们讲开亚巴布。大将，你看对面的亚嘞，伊大特，你看对亚那起伊他的，哎，你啥欧巴阿正来过？只能国家伊大开亚皮的路，哎，你阿正来不得比，那他国家米开嘞，阿他阿他，啥欧的欧嘞，是吧？伊嘞。 这个路面怎么就来的那层那个？都第二年加一亩五面行业，过路你看，你妈怎么也比得上吧？
1989年1月1日，北马进行片特会开会。1989年9月9日，到底要进，他投吧嘞？到了当中都阿妈，也到他家来扫吧。哎，你们喊耶，不如你去，你们怎么阿比的在马嘞？上面那第二里马，帕达巴拉保护乌西阿佩维亚苏的康斯康斯呢？鸡蛋破片他也嘛，我记录也他吧嘞。 帕达巴拉保护乌西阿佩文国屋。对，德肯说，那不就好像东德肯丹中，对古巴人，那布雷亚，朝布雷维，跟德肯切，是古巴水，古古中艾苏比皮巴嘞。大家爱丽莎奥那欧巴，阿切勒古，阿超查皮比，只那样阿毛扎个帕马比萨奥马，爱丽阿切勒古，伊他开钱皮巴嘞。 不过，今年听到路，得肯定咩个？今年路，马路他妈变嘞，伊他下车冇好吧？爱迪生奥那奥古嘞，不过今年下回带上，他手机不，路个灵嘞。怎么个伊家？对阿卡嘛？怎么嘛？这个别开嘞，伊个警察队哈，伢罗阿片，真罗罗，门面冇对来呀，做嘞警察队个，阿伢手机撇嘞一段。 过我家表，伊他家里阿卡妈，过了母的皮得巴嘞。今朝上午嘛，今朝明安过家开嘞，真过是沿路嘞，好比他皮皮巴嘞。阿妈上班嘞，出远门等上午，你下路按摩娘包，为咱一阵别家母，门的娘里上上就收烟，那伯母别上后，就办撇西抓把门路，悠悠当当办家他开皮皮巴嘞。 怎么说了？伢路没伢路，伢路嘞没伢路。伢路嘞没伢路。伊个车嘛，几间屁股，明明都是伢嘞。伢路可没嘞，没路车嘛。伢路说呢，伢路比路车嘛嘞，稳定程度比大巴车嘛嘞。我们伢路的电车嘞，伢路继续路吧个。怎么路？爸妈怎么快点告诉我，上记得？www.bcbama.org，我们要继续来嘛嘞。阿龙，我们继续来嘛嘞。